အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မှန်များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။အားလုံးသောကျွန်တော်မိတ်ဆွေပေါင်းမင်္ဂလာပေါင်းနဲ့ပြည့်စုံသောနေ့တစ်နေ့ဖြစ်ပါစေ။ကျွန်တော်ကျော်စင်ဟိခံရဲ့တပတ်စာပေးတင်တဲတော့ပေးတင်ပါ။အဲ့တော့ခုနေသားသမီးတွေအားလုံးအတွက်ကိုမိမိရဲ့ရင်ထဲမှာစိတ်ထဲမှာဘာတွေဖြစ်နေသလဲ၊ဘာတွေဖြစ်မလဲဆိုတာကိုကျွန်တော်ကြောပြဘူးစွာတနေ့ဝေသားသမီးတို့ရဲ့ကန်စာတာကိုစတင်ဟောပြောပေးမှာဖြစ်ပါတယ်ဒီချိန်မှာတနေ့ဝေသားသမီးတွေရဲ့ယင်ထဲမှာမလိုလားအပ်သောစိတ်အနှောင့်အယှက်ကလေးတွေအတွက်ကြောင့်ပဲကိုယ်မှာယင်ထဲမှာစဉ်းစားတွေးတော်ရင်စိတ်ညစ်စရာလေးတွေတွေ့ကြုံခံစားနေရတတ်ပါတယ်အဲ့ဒီအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေတယ်မျောလဲတောင်းတာရည်မှန်းချက်ကတော့တခါမရရင်နှခါကြိုးစားမယ်နှခါမရရင်နောက်တစ်ခါထပ်ပြီးကြိုးစားအောင်မယ်နောက်ကိုမစုပ်ဘူးဇွဲမလျှော့ဘူးဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတာနေပါလေအဲ့တော့ရစရာရှိသောကိစ္စမိမိအလိုရှိသောအရာအားလုံးကိုရရှိပိုင်ဆိုင်အောင်လုပ်မယ်ကြိုးစားမယ်ဆိုသောအကြောင်းအရာတွေကိုအခုရင်ထဲမှာမျောလင့်တောင်းတာနေပါလေမမျောလင့်မဲနဲ့ဘလို့ဟာမိုးတွေကြုံတွေ့နိုင်လဲဆိုလို့ရှင်တော့ဘဝနောင်ရေးအတွက်ဖြတ်တန်းရမယ်ကိုယ့်ရဲ့ဘဝကံကြမ္မာသည်အခက်အခဲပေါင်းများစွာနဲ့ရင်ဆိုင်ရတာမျိုးကြုံတွေ့ရတတ်ပါတယ်။အဲ့ဒီအတွက်ကြောင့်လဲကိုယ်မှာလူမောစိတ်မောဆိုသောဟာမျိုးတွေကြုံတွေ့ရတတ်တယ်။စိတ်ညစ်စရာနေအနေနဲ့ကတော့အချို့ကျန်ချွေတာစူဆောင်းတဲ့ကိစ္စတွေအတွက်ပဲကိုယ်မှာစိတ်ညစ်နေရတတ်တယ်။အဲ့တော့ကိုယ့်ရဲ့စိတ်ထဲမှာလူတွေအားလုံးကိုယ်နဲ့ပတ်သက်တဲ့လူအားလုံးကိုမိခင်စိတ်အဲ့တော့ဖခင်စိတ်အဲ့လိုမျိုးကောင်းမွန်သောစိတ်ထားတွေနဲ့ကူညီပေးမယ်လဲအကြံဉာဏ်ပေးပေမယ်လဲကျန်တဲ့လူတွေကကိုယ်ကိုနားလည်မှုကွဲလွဲတဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့တနည်းတွေသားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအောင်မြင်မှုတရက်ကိုစောင်းရတာမျိုးကြုံတွေ့ရပါလိမ့်မယ်အဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးကိုယ့်ဘက်ကအနိုင်ရရှိတာမျိုးကြုံတွေ့ရပါလိမ့်မယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကျန်စီသမျှလွဲချော်ခြင်းစိတ်ညစ်စရာကောင်းမှုကောင်းရှုပ်တွေကြုံတွေ့ရခြင်းဆိုသောအခက်အခဲလေးတွေရင်ဆိုင်ရတတ်ပါတယ်အဲ့တော့အိမ်တော်ရှင်တွေဒီကာလအတွင်းမှာတအူးနဲ့တူပို့ပြီးတော့အစင်မပြေတဲ့သဘောတွေကြုံတွေ့ရတတ်ပါတယ်ကဲဒီဝါဒနာပါလို့ထီထိုးကျင်တဲ့မိဆွေတွေကတော့ညာညံသွေးအုံနောက်မပြေဝါသောသူတွေရဲ့ဇကားကိုနမိတ်ကောက်ခြင်းအပြင်ကိုယ့်အတွက်အကျိုးပေးသောကဏ္ဍတစ်ခုတွေ့မြင်ခံစားအကျိုးပေးပါလိမ့်မယ်လေဗျကဲညနာတိပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့တနင်္ဂနွေသားသမီးတွေကဒီကာလအတွင်းမှာအငြင်းခိုက်တွေအားလုံးပြေပြောက်အောင်ငါးခုနှစ်ကောင်လွတ်ခြင်းအားဖြင့်မိမိရဲ့ကံစားတာငြင်းခိုက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျအခုဆက်လက်ပြီးတော့တနင်္ဂနွေသားသမီးတို့ရဲ့တပတ်တာကံကြမ္မာတနင်္ဂနွေသားသမီးတွေရဲ့ယင်ထဲမှာအားလုံးနဲ့ချစ်ခင်ဖို့သင်မြတ်ဖို့အဲ့တော့ဥမ္မဝဲတိုင်းမပြည့်ဖြစ်ဖို့ချစ်ချစ်ခင်ခင်စီစီလုံးလုံးဖြစ်ဖို့အကြောင်းအရာတွေကိုအခုရင်ထဲမှာစဉ်းစားနေတယ်။မျောလဲတောင်းတရည်မှန်းချက်ကတော့မိမိကိုယ်၌ဩဇာအာဏာကြီးမောင်းလို့မယ်အောင်မြင်အောင်လို့မယ်နောက်ကိုမဆုပ်ဘူးဇွဲမလျှော့ဘူးဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမျောလဲတောင်းတနေပါတယ်။ကိုယ်ကြိုးစားသမျှအရာခတ်သိမ်းရလဲကြီးကြီးမားမားအောင်မြင်မှုအသီးပွင့်တွေခံစားရတာမျိုးစံစားရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်ဒီကာလအတွင်းမှာမမျှော်လင့်မဲနဲ့ဩဇာအာဏာကြီးမားသောအဖြစ်မျိုးတွေနဲ့ကြုံတွေ့ရပါလိမ့်မယ်အဲ့ဒီတိုင်းမျှော်လင့်နေတယ်အဲ့ဒီတိုင်းလည်းဖြစ်လာပါလိမ့်မယ်မမျှော်လင့်မဲနဲ့တင်းလာသားသမီးတွေဘယ်လိုမှမကြုံလဲဆိုလို့ရှင်တော့နဂါးမတ်တိအောင်မောက်ထောင်ပြခြင်းနဲ့ငါအကြောင်းသိမဲ့ဟဲ့ဝမ်းနေစရာကြေကွဲစရာစိတ်ထိကြိုက်စရာကိုယ့်ရဲ့အောင်မြင်မှုကိုတစ်ဖက်လူကြောင့်ဒုက္ခရောက်တာမျိုးအဲ့လိုဟာမျိုးကြုံတွေ့ရတတ်ပါလေเนาะစိတ်ညစ်စရာအနေနဲ့ကတော့နေရာထိုင်ခင်းကိုအကြောင်းပြုပြီးငွေကြေးကိုအကြောင်းပြုပြီးစိတ်ဆင်းရဲကိုဆင်းရဲဆိုသောဟာမျိုးကြုံတွေ့ရတတ်တယ်ကိုကတော့ချိုကြံချွေတာစူဆောင်းပြီးတော့တစ်ဖက်လူကအလဟတ်တခဏလေးအချိန်တိုအတွင်းမှာ
အကုန်လုံးပြုတ်ပြုတ်ပြုတ်အောင်ဖြုံပြီးလိုက်တဲ့အတွက်ကြောင့်ကို့မှာစိတ်တော့ကရောက်လာတာမျိုးဖြစ်တတ်ပါတယ်အဲ့တော့တသက်လုံးမွေးလာတဲ့ချက်တစ်ခါတည်းနဲ့ရိုက်ချက်တယ်ဆိုတဲ့ပုံစံမျိုးပေါ့ဗျာအဲ့ဒါကတော့အဲ့ဒီစကားပုံနဲ့တွားပြီးတော့ညီတယ်နော်အဲ့ဒီအတွက်ကြောင့်ကို့မှာစိတ်ဆင်းရဲကိုဆင်းရဲဖြစ်တတ်ပါတယ်တနင်္ဂနွေသားသမီးတွေကဲငယ်ရွယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေအတွက်ပဲကို့မှာစူးစမ်းပေးရတာမျိုးကူညီရတာမျိုးတွေများသောအားဖြင့်ဒီကာလအတွင်းမှာကြုံတွေ့ရတတ်တယ်ကို့အတွက်ကိုမစင်စားဘဲနဲ့ကို့ရဲ့အပေါင်းအသင်းတွေစိတ်ချမ်းသာဖို့အတွက်ကိုဦးစားပေးရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးခရီးသွားလာခြင်းနဲ့မမျှော်လင့်မဲ့ရုပ်ကရဲ့ကြုံဆုံရတဲ့ဒီမျိုးတွေကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တဦးဒီကာလအတွင်းမှာစကားအခြေခံလေးတွေမြားတတ်တယ်ဖြစ်တတ်တယ်အဲ့တော့ဒေါသတန်ရန်လိုတန်နေနဲ့မိမိအပေါ်ကိုဆက်ဆံခြင်းမောက်မာခြင်းပေါ့နော်အဲ့ဒါလိုဟာမျိုးတွေနဲ့ပြောဆိုဆက်ဆံခြင်းတွေကြုံတွေ့ရတဲ့အတွက်ကြောင့်ယဉ်နေတယ်မကောင်းဘူးစိတ်ထဲလည်းမကောင်းဘူးအဲ့လိုလိုနေဒေါသထွက်ရတာမျိုးဖြစ်ပေါ်တတ်ပါတယ်အဲ့တော့တဦးနဲ့တူဒီကာလအတွင်းမှာထိတ်တိုက်ပြဿနာတက်မဲ့စကားတွေမပြောမိဖို့တော့အရေးကြီးပါတယ်အဲ့ဒီအတွက်ကြောင့်အိမ်တော်ရှင်များဖို့ကတော့အလုပ်လုံလောက်ကနေနဲ့ပတ်သက်ပြီးကြံစည်နာတိုင်းနေဆွေးနွေးပါကြံတဲ့အလာပါတလာပါတွေနဲ့အချိန်ကုန်မခံပါနဲ့နော်ဒီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့တစ်ပင်ကြီးကြီးတပင်ရဲ့အောက်ကိုသွားပါအဲ့ဒီနေရာမှာကို့အတွက်အကျိုးပေးသောကဏ္ဍတွေတွေ့ရပါလိမ့်မယ်တဲ့ဗျကဲညံတာတွေပြီးပါပြီးကောင်းကျိုးချမ်းသာရရှိဖို့တင်းနာသားသမီးတွေကတော့မိမိအကြိုက်ဆုံးဟင်းလျာတစ်မျိုးမျိုးကိုတိလှရှိသူကိုလူတန်းခြင်းအားဖြင့်ကိုယ်အတွက်အကျိုးပေးအောင်မြင်မှုတွေစက်တိုက်ဆိုလိုပဲတွေ့ကြုံခံစားပြီးတော့အញ្ញံခိုက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာဘူးဆက်လက်ပြီးတော့အင်္ဂါသားသမီးတို့အတွက်တပတ်တာအင်္ဂါသားသမီးတွေရဲ့ရင်ထဲမှာပစံတွေအများကြီးရဖို့အဲ့တော့ကိုယ့်ရဲ့ဘဝမှာအခြေအနေတစ်ခုပြောင်းလဲအောင်လုပ်ဖို့ gain ဖို့အတွက်ကိုပဲအခုကိုယ့်ရဲ့ရင်ထဲမှာစဉ်းစားတွေးတော့နေတယ်မျောလဲတောင်းတရည်မှန်းချက်ကတော့ဘာလို့ရှိလဲဆိုလို့ရှင်တော့မိမိမှာရှိတဲ့ပတ်စံနဲ့ပတ်သက်ပြီးကိုလိုချင်သောပန်းတိုင်းကိုလိုချင်သောအရာတွေအဲ့ဒါလိုဟာမျိုးတွေကိုဝယ်ရင်ကောင်းမလားလုပ်ရင်ကောင်းမလားအဲ့တော့ဒီတိုင်းပဲစုထားရင်ကောင်းမလားအဲ့တော့အဲ့ဒါလိုဟာမျိုးစဉ်းစားရင်းနဲ့ကို့မှာဘာလုပ်လို့ဘာကံမှမသိတာမျိုးဖြစ်တတ်တယ်အဲ့တော့မျောလင်းချက်တွေလမ်းစာပြောက်တဲ့အချိန်ခါပါပဲနော်မမျော်လင့်မဲ့လည်းဘယ်လိုအောင်ကြုံမလဲဆိုလို့ရှင်တော့မိသားစုလိုက်စိတ်ဆင်းရဲကိုဆင်းရဲဆိုတော့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်ဒါတတ်တတ်မဲ့ကျွန်တော်ဘုန်းနေပေါ့နော်ရုပ်မာပြီးပြောတာမဟုတ်ပါဘူးပေါ်တဲ့အတိုင်းကိုပြောပြတာပါမိသားစုလိုက်အဆင်မပြေမှုတွေဖြစ်တတ်တယ်စိတ်ဝင်ကွဲစရာတွေကြုံတွေ့ရတတ်တယ်အပူပေါ်အပူဆင့်ပြီးတော့စိတ်ညစ်စရာတွေဖြစ်တတ်တယ်ဒီရဲ့နမိတ်ပုံလေးကတော့သူကမီးလောင်နေတော့အဲ့တော့နောက်အဆောက်အဦတစ်ခုအဲ့ဒီအဆောက်အဦကိုမိုးကျူကထပ်ပစ်တယ်လူတွေကလည်းဟိုဘက်တယောက်ဒီဘက်တယောက်သူကကြဆင်းသွားတယ်အပေါ်မှာအောင်မြင်မှုဆိုသောတရက်ခုအဲ့တော့ခိုင်မာသောအရာအဲ့ဒါလို့ဟာမျိုးဂုံချင်းပါဝါတွေလည်းလွင့်စင်သွားတာမျိုးတွေကြုံတွေ့ရတတ်သလိုကိုယ့်ကိုလှုပ်ကြမ်းမဲ့သူတွေအဲ့တော့အာရဝမ်းတာနဲ့ကိုယ်ဘဝပြတ်တာကိုလက်ခုပ်တီးမဲ့သူတွေအဲ့တော့မြေနဲ့ရလန်ဆိုင်ချင်တဲ့သူတွေကဒီနာမှာအများကြီးဆိုတဲ့ဟာမျိုးဖြစ်ပေါ်တတ်ပါလေဒါကမမျော်လည်းပဲကြုံတွေ့ရမယ်နမိတ်ပါပဲအဲ့တော့မီခေစအဲ့လိုဟာမျိုးနဲ့ပတ်သက်လို့ရှင်လဲဘီယူဆိုင်ဖို့အရေးကြီးပါတယ်ဆိုင်ကြီးဆရာနဲ့အနေနဲ့ကတော့ကိုတန်ရောစင်ကြီးမားတဲ့သူတွေနဲ့ဆုံရှုံဝေးကွာရမှာကိုတွေးပြီးတော့စိုးရင်ပူပန်မှုများပြီးစိတ်ညစ်ရတာမျိုးဖြစ်ပေါ်တတ်ပါတယ်ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်ဆာတာမှာကိုဘဝနောင်ရည်အတွက်နောင်ရည်အတွက်နောင်တစ်ချိန်အတွက်ကိုဘယ်မှာနေပြီးတော့ဘယ်လိုအလုပ်တွေနဲ့အတမဝမ်းကြောင်းပြုမလဲဘယ်မှာရက်တည်မလဲဆိုပြီးတော့စဉ်းစားရင်းစိတ်တော့ကရောက်လာတာမျိုးဖြစ်ပေါ်တတ်တယ်အဲ့တော့ကိုသွားမယ်ဟေ့ဆိုလို့ရှင်နောက်ကျောင်းကိုပြန်လှည့်ဖို့လုံးဝစိတ်ကူးမရှိတဲ့ပုံစံမျိုးတွေဖြစ်ပေါ်တတ်ပါတယ်ဒါကငွေရတဲ့သူများဖို့ပေါ့နော်အဲ့တော့စွန့်စားပါအောင်မြင်အောင်လုပ်ပါဘဝမှာဒီတိုင်းထိုင်နေပါနဲ့ကိုဘဝတိုးတက်ရတိုးတက်ကြောင်းအကျိုးရှိရာရှိကြောင်းကိုလှုပ်စေချင်ပါတယ်ဒါလူငယ်တွေအတွက်ပေါ့နော်အဲ့တော့ကျွန်တော်ဘဝဆိုလို့ရှိရင်ကျွန်တော်ဘယ်တော့မှအလဟဒတ်ကျွန်တော်မနေဘူးအငြင်းတန်းလိုလိုအကျိုးရှိရာရှိချောင်းပဲကျွန်တော်လုပ်တယ်အဲ့တော့ကျွန်တော်မှနေ့စဉ်နဲ့မြဝင်ဝေပါတဲ့နေ့ဆိုလို့ရှိရင်ကျွန်တော်အဲ့ဒါတွေးတိုးပြီးစိတ်ညစ်ပြီးအဲ့တော့တနည်းမို့တနည်းကျွန်တော်အတွက်ပတ်စံဝင်မအောင်အကျိုးရှိအောင်အဲ့လိုမို့လို့ရှိရင်လည်းကျွန်တော်မိတ်ဆွေတွေအတွက်အကျိုးရှိအောင်ကျွန်တော်ညီကိုမောင်နှမတွေအတွက်အကျိုးရှိအောင်အဲ့လိုမျိုး
အဲ့ဒါမှမလုပ်ရလို့ရှိရင်ကျွန်တော်အတွက်အကျိုးရှိမဲ့စာဖတ်ခြင်းပရိသတ်ခြင်းတရားထိုင်ခြင်းအဲ့ဒါလို့ဟာမျိုးကျွန်တော်တစ်ခုခုလုပ်လေလုပ်တာရှိတယ်ကျွန်တော်အလဟတ်တအချိန်ဖြုံးတာတစ်ခုမှမရှိဘူးเนาะအဲ့အဲ့ဒါလို့ဟာမျိုးအဲ့တော့ကျွန်တော်လိုမျိုးပဲကျွန်တော်မိတ်ဆွေတို့ကိုအဲ့ဒါလိုမျိုးအကျိုးရှိရာရှိကြောင်းလုပ်စေချင်ပါတယ်เนาะဒါကတော့စေတနာနဲ့ပြောပြတာပါအဲ့တော့ကျွန်တော်ဒီအလဟတ်လောင်းမသားနဲ့ပတ်သက်ပြီးမြန်မာဆရာကကျွန်တော်မလုပ်ဘူးအဲ့တော့သူများတွေတို့ချင်းကတ်ချင်းဘောလုံးကန်ချင်းတော့ကျွန်တော်မလုပ်တတ်ဘူးအဲကျွန်တော်ဘုရားမှာအဲ့လိုလုပ်ခွင့်နေလဲမပေးခဲ့ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်လဲဖေးတင်ဆရာဖြစ်လာတာလားတော့မသိဘူးပေါ့ကွာနော်ကဲအဲ့ဒါတွေထားတော့ကဲအင်္ဂါသားသမီးတွေအိမ်အောင်ရှင်အင်္ဂါသားသမီးတွေကတော့ဒီကာလအတွင်းမှာဘလောက်ပဲစိတ်ညစ်စရာပူပင်တော့ကြတယ်ကြုံကြုံဘလို့ပဲအခက်ခဲတွေကြုံကြုံအဲ့ဒီအခက်ခဲတွေအားလုံးပြေပြောက်ကောင်းမွန်ပြီးတော့အကောင်းအထက်ကိုဥတည်ပြီးလမ်းကြောင်းပြောင်းသွားပါလိမ့်မယ်ဗျာအဲ့တော့ဒီကာလအတွင်းမှာတည်ခြင်းလောက်အောင်ပဲစိတ်တက်တွေကြာနေပါစေအဲ့တော့အင်္ဂါသာသမီးအိမ်တော်ရှင်များအဲ့ဓာတွေလုံးဝပြောင်းလဲပြီးတော့တိမ်ကင်းစင်တော့အဲ့လိုအဖြစ်မျိုးတွေတတ်တရားဖြစ်ပေါ်ပါလိမ့်မယ်ဒါကမိတ်ဆွေတို့အတွက်ဝမ်းသာစရာပါပဲเนาะကဲဓိဝသနာပါလို့ထီထိုးခြင်းနဲ့အင်္ဂါသာသမီးတွေကတော့ကိုအញ្ញတန်ရောစဉ်ကြီးမားတဲ့သူယူရဲ့မွေးတွေကိုအမှိုက်ရလိုက်ပါအဲ့ဒါဒီမိတ်ဆွေအတွက်အကျိုးပေးတော့ကနန်းပါပဲဗျာကဲညနာရီပြီးပါပြီကောင်းကျိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့ကော်ဖီနဲ့ကိတ်မုန်အဲ့ဒါကိုမြတ်စွာဘုရားမှလူဝဲကိုယ်တိုင်ရဲ့ဇတိဖြစ်ဖြစ်စားတော့ပေးမယ်အလိုရှိရာကိုကော်ဖီနဲ့ကိတ်မုန်စားတော့ရင်ဆူတောင်းမယ်ဆိုလို့ရှင်တော့မိတ်ဆွေတို့ရဲ့ညံခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်ဒါကအင်္ဂါသားသမီးတွေပေါ့နော်ဒီကလာပြန်မှအင်္ဂါသားသမီးတွေကငွေကြီးအလိုရှိတယ်ဆိုကြပါစို့ကော်ဖီလေးနဲ့ကိတ်မုန်လေးကိုစရိစားရင်ငါမကြခင်မှာငွေကြီးပြေးလဲပါစေဒီရက်ပိုင်းတွင်လပိုင်းတွင်ပေါ့ဗျအဲ့တော့ဗနေ့ရက်တွင်ပြေးလဲပါစေခြံရောက်ခြင်းနဲ့ကားရောက်ခြင်းနဲ့အိမ်ရောက်ခြင်းနဲ့မိရောက်ခြင်းနဲ့အဲ့တိုင်းပဲအင်္ဂါသားသမီးတွေဆူတောင်းပေါ့ကိုယ်ကနေတဲ့သူတွေနဲ့ပြန်လဲဆုံတွေ့ဖို့လဲအဲ့ဒီတိုင်းပဲဆူတောင်းပေါ့အဲ့တော့ကိုယ့်ရဲ့ဘဝမှာကုညီမစားမဲ့သူတွေနဲ့ကြုံတွေ့အောင်လဲအဲ့ဒီတိုင်းပဲဆူတောင်းပေါ့ကို့ဘာဖြစ်ချင်တာလဲဖြစ်ချင်တဲ့ကိစ္စတွေကိုအဲ့တိုင်းဆူတောင်းလိုက်ပါအဲ့ဒီမိတ်ဆွေအတွက်ကိုထူးထူးခြားခြားကံကောင်းမွန်သွားပါလိမ့်မယ်ဗျာနော်ဒါကတော့အင်္ဂါသားသမီးတွေအတွက်ကောင်းမွန်သောအကျိုးရှိရာရှိကြောင်းရည်ရပါပဲဘောတော်ဘူးသားသမီးတွေရဲ့ရင်ထဲမှာငါဘလို့လို့ရင်ကောင်းမလဲဒီနေရာနဲ့ဘလို့ထွက်သွားရင်ကောင်းမလဲဒီတဲ့အောင်မြင်မဲ့နေရာကိုဘလို့လမ်းစာရှာရင်ကောင်းမလဲဆိုပြီးအခုစဉ်းစားနေတယ်နော်အဲ့တော့အဲ့ဒါလို့စဉ်းစားတာကတော့တခုလိုချင်တခုပေးဆံမှာပဲမစဉ်းစားနိုင်မဟုတ်ပါဘူးစဉ်းစားပါအဲ့တော့လုံးတင်တာကိုလုတ်ပါပေးချလားဆိုတဲ့ဥစ္စာလုတ်ပါအဲ့တော့မတေချတဲ့အလုပ်ကိုအချိန်ကိုခံပြီးမလုတ်ပါနဲ့မစဉ်းစားပါနဲ့နော်ပေးချတဲ့အလုပ်ကိုလုတ်ပါဒီလို့ကြီးပွားချမ်းသာတော့သွားတဲ့လူဘယ်နှယောက်ရှိလဲဒီလမ်းကြီးကိုသွားလို့အဆင်ပြေတဲ့လူဘယ်နှယောက်ရှိလဲအဆင်ပြေတဲ့လူအောင်မြင်တဲ့လူများရင်အဲ့ဒီအလုပ်ကိုဆက်လုပ်သင့်ပါတယ်နော်အဲ့တော့ကြာဆုံးတဲ့လူတွေများရင်တော့အဲ့ဒီအလုပ်ကိုလုံးဝမစင်စားသင့်ဘူးမရွေးချယ်သင့်ဘူးလို့အကြံပေးခြင်းပါတယ်ဘုရားဘုရားသမီးတွေရဲ့မျှော်လင့်တောင်းတရည်မှန်းချက်ကတော့အကြောင်းမျိုးကြောင့်ကွဲကွာခဲ့တဲ့လူတွေနဲ့ပြန်လဲစုံစည်းဖို့မလုံတော့ဘူးဆိုတဲ့အလုပ်တွေကိုနောက်တစ်ကြော်ပြန်လုပ်ဖို့ဒါကိုယ့်ရဲ့ရင်ထဲမှာစဉ်းစားတာစုအားခဲနေတာမျိုးဖြစ်တတ်ပါလေ။မမျှော်လင့်မဲ့နဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှိရင်တော့ကိုယ့်ရဲ့မိသားစုပါရချမ်းတွေပဲပျော်ရွှင်စရာကောင်းသောမိသားစုဖြစ်တဲ့အပြင်ကိုနေရာခံရင်းကောင်းတွေရရှိခြင်းနောက်ပြီးတော့ဝမ်းသာစရာကြည်နူးစရာအဖြစ်မျိုးလေးတွေတစ်ဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲသောဘဝလေးအဲ့လိုအခြေအနေလေးတစ်ခုကိုရရှိပိုင်ဆိုင်သွားပါလိမ့်မယ်။စင်ရစီအနေနဲ့ကတော့ဘုရားဟူသားသမီးတွေကပြဿနာတစုံတရာအတွက်မပြီးပြသေးသောအမှုခင်ပြဿနာနဲ့ပတ်သက်ပြီးစိတ်တော့ကရောက်လာတာမျိုးဖြစ်တတ်ပါတယ်။အဲ့ဒီအတွက်ကြောင့်ကိုယ့်ဘက်ကစိတ်ထားရောလူရောကောင်းကောင်းမွန်မွန်နေပါမှန်တော့အကြောင်းအရာတွေဖြစ်သွားပါလိမ့်မယ်။ကိုယ်လှုပ်ထားရင်တော့လှုပ်ထားတဲ့အတိုင်းတိုင်းအတိုင်းရေးပေးဆက်ရမယ်။ပြစ်မှုနဲ့ပြစ်ဒဏ်တန်ရင်တော့ပြစ်မှုနဲ့ပြစ်ဒဏ်အဲ့ဒါလိုဟာမျိုးပေါ့ဗျာ။အဲ့တော့ပြည့်မှုနဲ့ပြည့်တယ်တန်တယ်ထင်လှုပ်လိုက်တယ်မတန်ဘူးထင်မလှုပ်နဲ့အဲ့ဒီနမိတ်ပုံမှန်မျိုးကြာပါတယ်ကိုကောင်းတာလှုပ်ထားရင်ကောင်းတဲ့အကျိုးခံစားရမယ်ကိုဆိုးတာလှုပ်ခဲ့ရင်တော့ဆိုးတဲ့အကျိုးခံစားရပါလိမ့်မယ်လို့အဲ့ဒီမှာပြတာပါတယ်ကဲငယ်ရွယ်တဲ့ဘောဓဘူသားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှိရင်တော့နေရာထိုင်ခင်းကိုအကြောင်းပြုပြီးတော့ငွေကြေးစုဆောင်းဖို့အကြောင်းအရာတွေနဲ့ပတ်သက်ပြီးကိုကစိတ်တော့ပါရောက်လာတာမျိုးဖြစ်ပေါ်တတ်ပါတယ်မိမိရဲ့ရုပ်ဆင်းအင်ကယူပကာကိုလည်း
လျှံကြည့်ရင်ကြည့်ရင်လည်းကိုယ်မှာစိတ်သောကရဝါရံကိုဖြစ်တတ်တယ်။အဲ့တော့အဲ့ဒါကအဓိကမဟုတ်ဘူး။ရုပ်ကအဓိကမဟုတ်စိတ်ကအဓိကနှလုံးသားအဓိကပါပဲ။ကျွန်တော်ဒီအင်မတန်ရုပ်ဆိုးပါတယ်။နော်။အဲ့တော့ရုပ်ဆိုးပါတယ်။ဒါပေမဲ့ကျွန်တော်ကိုချစ်တဲ့သူတွေခင်တဲ့သူတွေအများကြီးပဲ။အဲ့ဒါဘာကြောင့်လဲ။ကျွန်တော်လူတွေအပေါ်စေတနာထားတယ်ဘသူ့အပေါ်မှာကျွန်တော်မယုံပါဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်ရဲ့မျက်နှာလှနေမှာပေါ့နော်အဲ့အဲ့ဒီတိုင်းပါပဲဒါကကျွန်တော်အပေါ်လို့ပြီးပြောတာမဟုတ်ပါဘူးကျွန်တော်ဘယ်နေရာသွားသွားကျွန်တော်ကိုထမင်းကျွေးမဲ့သူတွေ၊ကူညီမဲ့သူတွေ၊လာပါအောင်ဆရာအဲ့လိုဟာမျိုးနှုတ်ဆက်မဲ့သူတွေတပုံတပင်းကြီးပါပဲနော်အဲ့ဒီအတွက်ကြောင့်အဲ့ဒါဘာလဲဆိုလို့ရှိရင်ကိုယ်နှလုံးသားဖြူစင်ဖို့လိုတယ်လူတစ်ပတ်တော့အကျိုးရှိရာရှိကြောင်းဘူပဲစတာဘသူအပေါ်မှာမယုံပါနဲ့เนาะမကောက်ကျင်နဲ့အရှိကိုရှိတိုင်းအမှန်အောင်မှန်တိုင်းအဲ့လိုဟာမျိုးလေးတွေ့တာအဲ့ဒါဆိုလို့ရှိရင်တော့ဗုဒ္ဓဟူသားသမီးငယ်ရတဲ့သူတွေဖို့တက်တောင်တက်တာကိုယ်စိတ်ကလေးဖြစ်သွားပါလိမ့်မယ်အိမ်အောင်ရှင်ဗုဒ္ဓဟူသားသမီးများကတော့သားသမီးကိုအကြောင်းပြုပြီးတော့အောင်မြင်မှုရရှိတာမျိုးသားသမီးကြောင့်ဘဝမှာတိုးတက်ပြောင်းလဲတာမျိုးသားသမီးကြောင့်အခြေအနေတစ်ခုကောင်းကောင်းမွန်မွန်ဖြစ်သွားတာမျိုးကြုံတွေ့ရပါလိမ့်မယ်မိမိရဲ့ကံကြောင့်မဟုတ်ပါဘူးသားသမီးရဲ့အကျိုးပေးမှုသားသမီးကြောင့်ဘဝမှာတိုးတက်ပြောင်းလဲမှုကြုံတွေ့ရပါလိမ့်မယ်နေရာထိုင်ခင်းမရရှိသောစိတ်တိုင်းမကြသောဘုရားသားသမီးများကလည်းအိမ်တော်ရှင်များကလည်းနေရာထိုင်ခင်းကောင်းကောင်းမွန်မွန်ရရှိပါလိမ့်မယ်တဲ့ဗျာကဲဒီဝါဒနာပါလို့ထီထိုးခြင်းနဲ့ဘုရားသားသမီးတွေကတော့ကိုယ့်ရဲ့ဘဝမှာအပျော်ရွှင်ဆုံးအချိန်ခါလေးကိုသတိရလိုက်ပါအဲ့ဒီအကြောင်းအရာလေးကိုအတိတ်ပဲပေါ်ဆောင်ပြီးတော့ကိုယ့်အတွက်အကျိုးပေးသောထီကနန်းတစ်ခုဖြစ်အောင်ဖန်တီးလိုက်ပါအဲ့ဒါဆိုလို့ရှိရင်မိတ်ဆွေတို့အကျိုးပေးသောကနန်းကံကောင်းသောကနန်းတစ်ခုဖြစ်သွားပါလိမ့်မယ်ဉာဏ်ဓာတ်တွေပြည်ပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ကိုယ့်ကိုငငယ်တဲ့ကအဆဆအရာရာအကောင်းဆုံးစိတ်ထားကောင်းတဲ့သူ၊ကူညီတဲ့သူအဲ့လိုလူမျိုးကိုကြက်ကြနနတဲ့ခင်းဧကံကျွေးမွေးခြင်းသူ့အတွက်အကျိုးရှိရာရှိကြောင်းကူညီခြင်းအဲ့လိုဟာမျိုးတစ်ခုကိုလုပ်လိုက်မယ်ဆိုလို့ရှင်တော့မိတ်ဆွေတို့ရဲ့အငန်းခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျာကဲအခုလောလောဆယ်မှာဂျာတာပိသားသမီးရဲ့ယင်ထဲမှာမိတ်ဆွေအပေါင်းအသင်းချာမှာဂုံမငယ်ဖို့အောင်မြင်အောင်လုပ်ဖို့ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေပါတယ်ပြောလဲတောင်းတာညီမှန်းချက်ကတော့ဂျာတာပိသားသမီးတွေကအဖိတ်အစင်မရှိအောင်ဘဝမှာမိမိကြိုးစားသမျှအရာထင်အောင်ငွေကြေးဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးစူဆောင်းနိုင်စွာအဲ့လိုဟာမျိုးအကျိုးရှိရှိဘဝမှာလုပ်ဖို့ကိုင်းဖို့တွေကိုဒါကိုယ့်ရဲ့ရင်ထဲမှာမျှော်လင့်တောင်းတာနေပါတယ်မမျှော်လင့်မဲနဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့စံခေဝင်စိတ်ကရောက်ကိစ္စမရှိပါဘူးတော့သုံးလုံးခတ်တာပါကဲမမျော်လင့်မဲနဲ့ဂျာတာပိသားသမီးတွေဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့သူကနေရာခံရတာအထူးကြံမှုတွေကြုံတွေ့ရတတ်ပါလေစိတ်ကဆိုင်ကမှာပဲရောက်နေကဲဂျာတာပိသားသမီးတွေရဲ့စိတ်ညစ်စရာပူပင်တော့ကတော့မိတ်ဆွေအပေါင်းအသင်းကြားမှာမျက်နှာငယ်ရမှာမျိုးတွေကိုတွေးရင်တွေးရင်ကိုယ်မှာစိတ်တော့ကရောက်လာလို့ဖြစ်တတ်တယ်အဲ့တော့မိတ်ဆွေအပေါင်းအသင်းကြားမှာဘယ်တော့ခါမှာဂျာတာပိသားသမီးတွေမျက်နှာမငယ်ရပါဘူးသူများထက်နာလုံးကောင်းမွန်ပြီးတော့ဘဝမှာအဖက်ဖက်ကအောင်မြင်မှုရရှိပါလိမ့်မယ်လေဗျ။ကဲငယ်ရွယ်တဲ့ဂျာတာပိသားသမီးတွေရဲ့ကန်စတာမှာဆုံးဖြတ်ရန်အချက်တဲနှစ်ခုနဲ့ရင်ဆိုင်ရတတ်တဲ့ချစ်ချင်းမြတ်တာကလည်းနှစ်ဦးနှစ်ယောက်ကြားမှာဗျာများတာလို့ဖြစ်တတ်တယ်။ဟိုဘက်ကရွေးချယ်ရင်ကောင်းမလားဒီဘက်ကရွေးချယ်ရင်ကောင်းမလားဘာမှမရွေးချယ်နဲ့ဘာမှမကောင်းဘူးနော်။ဂျာတာပိသားသမီးတွေဒီကလာအတွက်မှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးဘာမှမကောင်းဘူး။အဲ့တော့ဒီတိုင်းလေးပဲညင်ငယ်လေးနေတာကောင်းတယ်ကိုယ်တမိတ်ပူစားပြီးသူများသားသမီးကိုထိုင်လွမ်းမနေနဲ့เนาะအဲအဲ့ဒါလေးပြောခြင်းနဲ့ကဲအိမ်အောင်ရှင်ဂျာတာပိသားသမီးတို့ရဲ့ကန်စတာမှာဆိုလို့ရှင်တော့ကိုယ့်ရဲ့လုပ်ရည်ကိုင်းရည်အိမ်အောင်ဘက်အမျိုးသားရဲ့လုပ်ရည်ကိုင်းရည်ကြောင့်ဘဝမှာတိုးတက်ကြောင်းလဲမှုကြုံတွေ့ရနိုင်မယ်အဲ့တော့ဂျာတာပိသားသမီးယောက်ျားကလေးများကိုကတော့ကြီးကြီးမားမားအောင်မြင်မှုရရှိပါလိမ့်မယ်မိန်းကလေးများကိုကတော့အိမ်အောင်ရှင်မိကလေးများကိုကတော့ကိုယ့်ရဲ့အိမ်အောင်ဘက်ကအောင်မြင်မှုကိုကိုကအသာလေးနှေးပြီးလိုက်လိုက်ရုံပါပဲကိုကတခုတကကြိုးစားစရာမလိုပါဘူးနော်ပြိပံဝင်ရင်ကတော့ကိုကအမြင်ဆောင်တတ်တယ်ကိုဘယ်လိုပဲနေနေကြည့်လို့ရမှာမဟုတ်ပါဘူးနော်အဲ့တော့
ွေးဝေးပြန်ပြီးစားစားပြန်ပြီးသွားသွားပြန်ပြီးအကဲ့ရဲ့ဆိုတာဘယ်နေရာမှမလုပ်ပါဘူးကိုလုပ်ချင်တာလုပ်ကိုဝါသနာပါတာကိုလုပ်နော်အဲ့တော့ဘယ်သူမှမထိခိုက်ဘီရောအဲ့တိုင်းရက်ကြည့်ပါအဲ့တော့ဘယ်သူမှမကြည့်ဆိုင်မနေပါနဲ့ကိုလုပ်ဆရာကြီးကလုပ်ပါကိုဝါသနာပါရာကိုလုပ်ပါကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့မွန်မြတ်သောနေရာမြင့်မြတ်သောနေရာဘုရားเจ้าဆောင်ဘုရားကံအဲ့ဒါလို့ဟာမျိုးတွေမှာမိမိအတွက်အကျိုးပေးသောကံတစ်ခုပြပါလိမ့်မယ်အဲ့ဒီကနေပြီးတော့အတိတ်နမိတ်ကောက်ပြီးတော့ကိုယ့်အတွက်အကျိုးရှိရာရှိကြောင်းဉာဏ်ရှိသူတို့အသုံးချပါကဲဉာဏ်အားဖြင့်ပြပါပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့ဘလို့ပြရမယ်ကြည်ရနော်အဲ့တော့သဘင်အဖျားလေးတွေညှက်လိုက်ပါမွေးနေ့မရောက်ခင်အဲတရုတ်ကမုန်းနဲ့ခေါင်းလျှော်လိုက်ပါနော်အဲ့တော့ဘယ်နေ့ပဲလျှော်လျှော်ပါအစဉ်ပြေတဲ့နေ့လျှော်ပါစနေနေ့လျှော်ရင်တော့ပိုကောင်းတာပေါ့စနေနေ့ခေါင်းလျှော်မင်းကတော့တဲ့ဘဝမှာတိုးတဲ့ကြောင်းလဲတာအောင်မြင်မှုရရှိတာဖုံးကံတွေမြင်မာတာအဲ့တို့ဟာမျိုးလုံခြင်တော့စနေနေ့မှာခေါင်းလျှော်ပေးပါအဲ့ဒါကြာသာပြီးသာသမီတွေကံကောင်းမွန်ခြင်းဆိုတော့အခွင့်အရေးကောင်းနေရရှိပါလိမ့်မယ်။ညံ့နေသောကံတွေ၊နှိမ့်နေသောကံတွေတိတိတတထူးထူးခြားခြားကောင်းမွန်သွားပါလိမ့်မယ်ဗျာ။အဲ့တော့ကြာသာပြီးသာသမီကတော့အနိယာအဖြူရောင်အဲ့လိုအဝိစားတွေကိုညံ့များဝိစဉ်ပေးခြင်းအပြင်ကံကောင်းရဲ့လက်ပွင့်ခြင်းများဖြစ်ပေါ်ပါလိမ့်မယ်ဗျာ။အဲ့တော့တောက်ကြသာသမီတွေကတောက်ကြသာသမီတွေရဲ့ရှင်ထဲမှာဘာတွေစဉ်းစားနေလဲဆိုတာကိုဆက်ပြီးဟောပေးမှာဖြစ်ပါလေ။တဲ့ငွေတနေ့လာအင်္ဂါဘုရုကြာလာပြီတောက်ကြလာပြီတောက်ကြသားသမီးတွေရဲ့ယင်ထဲမှာမိသားစုနဲ့ပတ်သက်လို့ရှိရင်အဆင်မပြေတဲ့ကိစ္စတကြက်ကြက်ရံဖြစ်တဲ့ကိစ္စနောက်ပြီးတော့ဘေးပတ်ဝန်းကျင်ကပူထိုးတဲ့ကိစ္စဂုံချောတဲ့ကိစ္စအဲ့ဒါလို့ဟာမျိုးတွေနဲ့ပတ်သက်ပြီးအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်မျောလဲတောက်တာကြီးမှန်းချက်ကတော့ဘဝနောင်ရေးအတွက်ခက်ခဲမှပေမန်းမှအဲ့တော့ကြမ်းတမ်းမှအဲ့ဒါလို့စသည်အဖြစ်နေမကြုံရင်ဘူးမတွေ့ရင်ဘူးမဖြစ်ချင်ဘူးဒါကိုရဲ့ယင်ထဲမှာမျောလဲတောက်တာနေတယ်မမျော်လင့်မဲ့တဲ့ဘလို့ဟာမှုကြုံလဲဆိုလို့ရှင်တော့ဆရာသမားပုံကိုယ်တို့ရဲ့ကုညီမဆမှုကြောင့်ထူးထူးခြားခြားကံကောင်းခြင်းဆိုတော့ခွေးကောင်းနေရရှိပါလိမ့်မယ်ဘသူနဲ့မှမတူအောင်ဆရာသမားတွေရဲ့တုံသင်ဆုံးမမှုလမ်းညွန်ပြမှုအကျဉ်းချပေးမှုကိုနာခံမယ်သူတို့ပြောတဲ့အတိုင်းလုပ်မယ်ဟဲ့ဆိုလို့ရှင်တော့မိတ်ဆွေတောက်ကြပါသမီးထူးထူးခြားခြားကံကောင်းသွားပါလိမ့်မယ်ဗျာဒါကမမျော်လင့်မဲ့ကိုယ့်ဘဝမှာတော့ပြောင်းလဲမဲ့ကံပါပဲစိတ်ညစ်စရာအနေနဲ့ကတော့ကို့မှာရှိသောပတ်စံကိုမကုံသိအောင်မကုံသိနာမကုံအောင်လှုပ်ဖို့အတွက်ကိုပဲကို့မှာစိတ်ညစ်နေရပါတယ်ငယ်ရွယ်တဲ့သူများဘုရားတော့ကို့ရဲ့မိသားစုကိုကြည်ပြီးကို့မှာမစားရဘူးဘာခမန်းဝမ်းသာပီတိဖြစ်စရာတွေကြုံတွေ့ရတတ်တယ်ငယ်ရွယ်တဲ့သူများဘုရားတော့ကိုယ့်အတွက်ကိုယ်တော်ကိုစဉ်းစားမှုမေးရင်သူတို့ကြည့်ပြီးအပြော်တွေကူးတာမျိုးတွေကြုံတွေ့ရတတ်ပါလေအဲ့တော့ကိုယ့်ရဲ့ဘဝကိုလည်းတပြည်းပြည်းနဲ့ကောင်းတော်ပြောင်းလဲတိုးတက်ခြင်းအခွင့်အရေးကောင်းတွေရရှိပါလိမ့်မယ်ဒါငယ်ရွယ်တဲ့သူများဖို့ပေါ့နော်အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်ဂုံချင်းပါဝါကြီးမားခြင်းဆိုတော့အခွင့်အရေးကောင်းတွေရရှိမယ်နောက်ပြီးတော့ဝမ်းသာစရာရင်သွေးတဲ့င်းပေါ့နော်ကိုဝင်ရရှိသောတဲ့င်းခလေးမွေးဖွာသောတဲ့င်းအဲ့တလို့ဟာမျိုးကြားပြီးတာနဲ့အိမ်အောင်ကြီးတွေလည်းအဆင်ပြေမယ်အဲ့တော့ကိုယ့်ရဲ့အိမ်မှာလည်းအဖိုးတန်ကြောင်းရဲ့ယတနာတွေဝင်လာတာမျိုးဇိမ်ကပစ္စည်းတွေဝင်လာတာမျိုးစက်ပစ္စည်းအကောင်းစားကြီးတွေရရှိတာမျိုးအဲ့တလို့ဟာမျိုးတွေဂျုံပေးရပါလိမ့်မယ်ကဲထီဝါသနာပါလို့ထီထိုးခြင်းနဲ့တောက်ကြသာသမီတွေကတော့မိမိရဲ့အချစ်ရဆုံးတန်ရောစဉ်အကြီးမားဆုံးရဲ့နှုတ်ခွက်စကားတွေကိုယ်တို့အကျိုးပေးသောကဏ္ဍပါပဲတဲ့ဗျာ။ကဲတောက်ကြသားမင်းများညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်နေတဲ့ကတော့ဇပယ်ပန်းကုန်းကိုဇပယ်ပန်းကုန်းကိုအမြင့်တနေရာမှာလူတန်းချင်းချိန်ထားခြင်းအဆောင်အဖြစ်သုံးခြင်းအားဖြင့်ကိုယ်တို့အကျိုးပေးသောကံကောင်းစေသောအဲ့လိုဟာမျိုးတွေရရှိပါလိမ့်မယ်။အញ្ញခက်တွေအားလုံးနဲ့ပြည်ပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာ။အခုဆက်လက်ပြီးတော့စနေသားသမီးများတွေတပတ်တာကကြမှာစနေသားသမီးတွေရဲ့ယင်ထဲမှာကိုယ်မှာရှိသောပတ်စံနဲ့ပတ်သက်ပြီးမကုံသင့်တာမကုံအောင်ရစရာရှိသောကိစ္စတွေပြန်ရအောင်ပေးစရာရှိသောကိစ္စတွေပေးနိုင်အောင်ကိုယ်မှာစဉ်းစားရင်းနဲ့
မျက်နှာပဲနေရာထားလို့ထားမှန်းတော့မပြိတာများဘူးမျိုးဖြစ်တတ်ပါလေဒါကတော့စနေသားသမီးတွေပေါ့နော်စုပေါင်းစပေါင်းလုပ်ရတဲ့ကိစ္စတွေအစားမလုံးမင်းကောင်းပါပဲဆိုပြီးတွေးရင်တွေးရင်ကိုယ့်ကိုယ်ကိုဒေါသဖြစ်မိတာမျိုးတွေဖြစ်တတ်တယ်သူ့ကိုယုံမိတာငါတော့ငါးပါးနဲ့ဘောကမကောင်းတန်ခါစင်မှာမှောက်ပြီးဒုက္ခရောက်ပြီးငါ့ဘဝပြက်ပြီဆိုပြီးတော့အဲ့လိုမျိုးတွေးရင်တော့ကများတာမျိုးဖြစ်တတ်တယ်အဲ့လိုမျိုးမိတ်ဆွေတွေရဲ့ရင်ထဲမှာတွေးနေတတ်တယ်။အဲ့ဒီအတွေးခေါ်တွေနဲ့ပတ်သက်ပြီးပြေလဲကြောင်းဖြစ်အောင်ဘလို့လုပ်ရမလဲဆိုလို့ရှိရင်အခုလိုအပူပူတွင်တော့ကကြုံနေပြီဆိုလို့ရှိရင်တော့ကိုယ်အကြိုက်ဆုံးနှင်းလျာတဲ့မျိုးကိုယဟန်တန်ကအာလူတန်းချင်းအဖြစ်သီလရှိသူကိုလေးစားရသူကိုလူတန်းကျွေးမှုခြင်းအဖြစ်အဲ့ဒီအခက်အခဲတွေပြေလဲသွားလိမ့်မယ်နော်ပြောမယ်တောက်တာကြီးမှန်းချက်ကဘာရှိတယ်မိသားစုလိုက်ကြီးတဲ့ကောင်းတဲ့နေရာကိုရွှေပြောင်းကျင်တယ်နေထိုင်ကျင်တယ်အေးဟာအေးကြောင်ဘဝမှာဖြစ်ကျင်တယ်အေးချမ်းချမ်းဖြစ်ကျင်တယ်အဲ့ဒီအတွက်ကိုပဲဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောက်တာတယ်ဒီနေရာမှာရွှေတွေအများကြီးထွက်နေတော့ငါမနေဘူးကွာကြီးတဲ့ကောင်းတဲ့နေရာကိုပြောင်းမယ်ကွာဘာဖြစ်လဲဆိုပြီးတော့အဲ့လိုစွန့်လို့သာသာလှုပ်ကျင်တဲ့စိတ်ဆန္ဒကိုယ့်ရဲ့ရင်ထဲမှာမျောလင့်တောက်တာနေပါလေလှုပ်လိုက်ပြားရဲရဲတင်တင်နော်မမြော်လည်းမင်းနဲ့ဘယ်လိုမှမကြုံလဲဆိုလို့ရှင်တော့ကိုပြည့်ကျင်သောကိစ္စကိုလေ့လာမယ်စုံစမ်းမယ်ဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာအဲ့အခက်ခဲပေါင်းစုံပြည်လျာပြည်လည်းကြောင်းဖြစ်နေအကြောင်းတွေပေါ်လာပါလိမ့်မယ်ဘလောက်ပဲခက်ခဲပါစေလှုပ်ဆရာကြီးတာပြည့်ပြည့်စုံစမ်းလှုပ်ဆမ်းပါနော်စိတ်ညစ်ဆရာနဲ့ပတ်သက်ပြီးလို့ရှင်ရင်ကို့မှာစုဆောင်ထားသောငွေကြေးကိုယ့်ရဲ့အောင်မြင်မှုလူမသိအမှားနဲ့လူမသိအောင်လည်းကို့မှာချိန်မိန်နေရတာမျိုးဖြစ်တတ်တယ်ဘာကြောင့်လဲဆိုလို့ရှင်ရင်မတိတဲ့လူတွေသိသွားရင်ကိုတို့ကရောက်မှာနဲအဲ့ဒီလိုအခက်အခဲကြောင့်ကို့မှာစိတ်ညစ်ရတာမျိုးဖြစ်တတ်တယ်ကို့မှာအောင်မြင်မှုရတာတော့မှာပဲငါဒီတော့အောင်မြင်နေတယ်ဆိုပြီးတော့ထုတ်ပြီးတော့ပြလို့မရတဲ့အချိန်လေးခါမျိုးတဲ့အဲ့လိုမှမဟုတ်ရင်းပြက်ကလေးတိုင်းမှာဂျုံတဲ့အတွက်ကြောင့်စနေသားသမီးတွေစိတ်တော့ကရောက်ရတာမျိုးဖြစ်တတ်တယ်နော်ကဲငယ်ရွယ်တဲ့စနေသားသမီးတွေကန်စတာမှာကိုကတော့တဘွားစာအတွက်ရည်ရွယ်ထားတယ်တစ်လုံးစာအတွက်ရည်ရွယ်ထားတယ်ဒါပေမဲ့သူတို့ကတစ်ခဏတာအတွက်ပဲစဉ်းစားပြီးတော့ကိုအမင်းမျိုးအဖုံဖုံရန်ရှာတယ်လိန်ရတယ်အဲ့ဒီအတွက်ကြောင့်ရင်ထဲမှာအခဲမကြေဘူးတစ်နှုတ်လုံးခံစားရတယ်အဲ့အကြောင်းညာကိုနှုတ်နယ်သောနှလုံးသားဒီအချိန်မှာစတင်ပြီးတော့ကြေကွဲစရာဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်ဒါငယ်ရွယ်တဲ့သူတွေဖို့ပေါ့နော်ကဲအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကဘာမကြည့်ဘူးဆိုပြီးတော့တုံးပေါ်တူရန်ညူဖွဲ့တဲ့အကြောင်းတွေဖြစ်ပေါ်တတ်တယ်။နော်။အဲ့တော့ကဘာကြည့်ပြီးဖြစ်စေမကြည့်ပြီးဖြစ်စေကိုချစ်လို့ယူထားတာပဲဗျာ။ခွင့်လို့တဲ့နဲ့ဥစ္စာကိုခွင့်လို့လိုက်ပေါ့။မေ့တဲ့နဲ့အောင်မေ့ပေါ့။ဘာဖြစ်လို့အချိန်ကာလအကြာကြီးပြဿနာရှာနေမှာတော့နော်။အကျိုးမရှိဘူး။အကျိုးရှိတဲ့ဟာမလုပ်ပါနဲ့။ခွင့်လို့တဲ့နဲ့အောင်ခွင့်လို့လိုက်မေ့တဲ့နဲ့အောင်မေ့လိုက်နော်။ပြဿနာမရှာပါနဲ့เนาะကဲပြဿနာရှာလို့စီးပွားတက်မယ်ဆိုလို့ရှင်လဲရှာဗျာစီးပွားမတက်ဖဲနဲ့တော့ပြဿနာမရှာပါနဲ့เนาะကဲနောက်တစ်ခုကစနေသားသမီးတွေခြိဝါသနာပါလို့ဖြီထိုးခြင်းနဲ့ဆိုကြပါလို့မကြာခဏပြဿနာတွေခဏခဏကြားတော့ကကြောကြအရိကာကပြက်ပြန်ပြီကြောကြအရိကာကဘိန်းပေါက်ပြန်ပြီအရိကာကစီပြက်ပြန်ပြီအရိကာကဘာဖြစ်လို့အရိကာကဟာဘယ်ဒီဘာဖြစ်လို့အဲ့တလူဟာမျိုးအဲ့တလူဟာမျိုးခဏခဏပြက်တော့ခြုံရင်းတော့ဆိုင်ကဲတို့ကားတို့စပိန်တို့အဲ့တလူဟာမျိုးရဲ့နံပါတ်တွေဖရိနံပါတ်ပဲဖြစ်ဖြစ်နောက်ပြီးလို့ရှိရင်နောက်ကဟိုနေပေါ်နံပါတ်ရပဲဖြစ်ဖြစ်အဲ့တလူဟာမျိုးရဲ့ကဏ္ဍလေးကိုအတိတ်ကောက်ချင်းအားဖြင့်ကိုယ့်အတွက်အကျိုးပေးသောကဏ္ဍကိုတွေ့ပါမြင်ပါလိမ့်မယ်ဖြစ်ပါလိမ့်မယ်လေဗျာကဲမျက်နှာလေးပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့ပထမဦးစွာစပြောသောနမိတ်တဲ့ပြလေဗျာကိုယ်အကြိုက်ဆုံးနှင်းလျာတစ်မျိုးမျိုးကိုသူတော်စင်လေးရဟန်းတန်ခါလေးကိုထူတန်းခြင်းအားဖြင့်ကိုယ့်ရဲ့အကျိုးရှိရာယူချက်ရှိသောကံအပြောင်းလဲတွေဖြစ်သွားပါလိမ့်မယ်ညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာဖြာဖြာရရှိပါမယ်ယခုတွေ့ကြုံနေရသောခက်ခဲတွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်အဲ့ဒီအတိုင်းကျွေးမွေးစုတန်းခြင်းအားဖြင့်ကိုယ့်အတွက်အများကြီးကံအထောက်ပံ့အကောင်းတွေပတ်ဖို့ပြောင်းလာပါလိမ့်မယ်လို့ပြောရင်ကျွန်တော်ကျော်စင်ဖန်ရဲ့တပတ်တာကံကြမ္မာဒီမှာပဲမိကုန်းချုပ်ပါပြီကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်ကျိုးတစုံတရာရှိမယ်ဆိုရင်
like oh my mia win yin nai de lo subscribe so de aniyo sa dan go ma nai ya thi yin le nai pe tha bo taung so at ba de mai swe mia twet a kaung song phi ao tin set pe ni ba de jesus pin ba de khmyar